မင်္ဂလာပါတနင်္ဂနွေသားသမီးများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီတပတ်တာကာလမှာတနင်္ဂနွေသားသမီးများအတွက်တဲတော်နဲ့နမိတ်ကဖတ်ပြီးတော့ဟောကြားပေးသွားမှာဖြစ်ပါတယ်လက်ရှိချိန်မှာတနင်္ဂနွေသားသမီးတွေအလုပ်ကိုင်နဲ့ပတ်သက်ပြီးတော့ပင်ပန်းခြင်းဖြစ်တတ်တယ်အလုပ်ကိုင်နဲ့ပတ်သက်ပြီးတော့စိတ်သက်ကြခြင်းကြုံတွေ့ရတတ်တယ်အလုပ်ကိုင်မှာမနိုင်ဝင်ထမ်းရတဲ့ကိစ္စမျိုးတွေဖြစ်ပေါ်တတ်တဲ့အနေအထားမျိုးဖြစ်ပါတယ်အလုပ်ကိုင်ရှာဖွေတဲ့ကိစ္စတွေမှာလည်းသူများတဲ့ခက်ခဲရှာဖွေရတဲ့အနေအထားမျိုးအလုပ်လျှောက်မယ်ဆိုရင်ဒီလိုကိစ္စမျိုးတွေကြုံတွေ့ရတတ်ပါတယ်မိမိအခုလက်ရှိအခြေအနေမှာဆိုရင်တော့မိမိအနေနဲ့အလုပ်တွေဝင်ပြီးနေပြီးတော့မိမိအနေနဲ့ဒီတပတ်ကာလထဲမှာစိတ်ပင်ပန်းလူပင်ပန်းတော့ဖြစ်တတ်ပါတယ်ဥစ္စာပစ္စည်းအနေနဲ့ပတ်သက်ပြီးတော့တိုးပွားခြင်းကိစ္စမျိုးဖြစ်ပါလိမ့်မယ်ခွဲခြမ်းခြင်းကိစ္စမျိုးတွေလည်းကြုံတွေ့ရတတ်တယ်ပစ္စည်းဥစ္စာဒီတစ်ပတ်ထဲမှာဝယ်မယ်ဆိုနှစ်ခုလိုချင်တဲ့တစ်ခုရချခြင်းဒါမျိုးလေးတွေဖြစ်ပါတယ်မိမိအနေနဲ့စုဆောင်းမဲ့ကိစ္စဝယ်မဲ့ကိစ္စရောက်ရှိမဲ့မိမိစီရောက်ရှိမဲ့ပစ္စည်းသည်မိမိလိုချင်တာနဲ့ထပ်တူမကြဖြစ်တတ်တဲ့အနေအထားမျိုးဖြစ်ပါတယ်အားကြောင့်မို့မိမိအနေနဲ့အဝေးကနေမှာတဲ့ပစ္စည်းတွေအမှားယွင်းတွေဖြစ်တတ်တယ်အဲ့ဒါလေးတွေအထူးသတိထားပါမိတ်ဆွေတွေနဲ့ခွဲခွာရတတ်ခြင်းမိတ်ဆွေတွေအဝေးထွက်သွားတာမျိုးကြုံတွေ့ရတတ်ခြင်းသို့မဟုတ်မိမိကိုယ်တိုင်မိမိမိတ်ဆွေတွေနဲ့ခွဲထွက်လာတတ်ခြင်းဆိုတဲ့အနေအထားမျိုးဖြစ်တတ်တယ်မိတ်သစ်ဆွေသစ်တွေနဲ့တွေ့ရှိပြီးတော့မိကောင်းဆွေကောင်းတွေနဲ့ခွဲခွာရတတ်တဲ့အနေအထားမျိုးဖြစ်ပါတယ်အိမ်မိသားစုထဲမှာမိမိဟာကောင်းအောင်နေတော့လဲအကောင်းမမြင်တာမျိုးကြုံတွေ့ရတတ်တယ်မိမိရဲ့အိမ်စီးပွားရေးမှာမိမိအမြဲတမ်းဥဆောင်ရတတ်တယ်ခေါင်းပူရတတ်တယ်တွေးပူရတတ်တယ်မိမိရဲ့အနေနဲ့ဘလောက်ပဲမိသားစုပေါ်ကောင်းအကောင်းမမြင်ခံရတဲ့အနေအထားမျိုးလေးတော့ကြုံတွေ့ရပါလိမ့်မယ်အဆောက်အဦတွေဆောက်လုပ်မဲ့ကိစ္စတွေဆိုဒီတစ်ပတ်ထဲမှာတော့လုံးဝမကောင်းသေးတဲ့အနေအထားဖြစ်ပါတယ်ရောင်းဝယ်ကိစ္စတွေမှာဆိုရင်လည်းအနောက်ရှက်ပေါ်ခြင်းနဲ့လိန်ခံတတ်ခြင်းတွေဖြစ်တတ်ပါတယ်အထူးသတိပြုပါသားသမီးကိစ္စနဲ့ပတ်သက်ပြီးတော့သားသမီးမရှိရင်သားသမီးရှိလာတတ်ခြင်းသားသမီးကြောင့်အကျိုးခံစားရတတ်ခြင်းအောက်လက်ငယ်သားကြောင့်အကျိုးခံစားရတတ်ခြင်းတဲ့ဒါမျိုးလေးတွေတော့ကြုံတွေ့ရပါလိမ့်မယ်နောက်ပြီးတော့မိမိအနေနဲ့ဒီတပတ်တာကာလအထဲမှာရန်အတိုက်ခံအလေးတွေအနှဲငယ်ရှိပါတယ်ဘာဖြစ်လို့လဲဆိုတော့ဒီတပတ်ထဲမှာနည်းနည်းကန်ညံ့နေတဲ့အတွက်တနင်္ဂနွေသားသမီးတွေရန်အတိုက်ခံအနောက်ရှက်လေးတွေရှိတယ်အဆက်တကွဲကိစ္စမျိုးတွေပြောစရာတွေကြုံတွေ့ရတတ်တယ်မိမိကိုတပုတ်လေလင်းတွေပြောတာမျိုးလေးတွေအနောက်ရှက်တွေကြုံတွေ့ရတတ်တယ်မိမိအနေနဲ့မိမိကိုမိမိဘလို့ပဲနေထိုင်အစိုးမြင်တတ်တဲ့ပတ်ဝန်းကျင်နဲ့ကြုံတွေ့ရတတ်တဲ့အနေအထားမျိုးဖြစ်ပါတယ်အခြေအနေနဲ့ပတ်သက်လာရင်တော့ကောင်းမွန်ပါလိမ့်မယ်ကြောက်ကစားဖြစ်ခဲ့တဲ့ကိစ္စတွေမှာပြန်လည်ပြီးတော့တင့်မြတ်ခြင်းအစဉ်ပြေခြင်းအခြေအေးမှာတည်မြဲခြင်းဆိုတဲ့ကိစ္စမျိုးဖြစ်ပါလိမ့်မယ်မိမိရည်ရွယ်ထားတဲ့အခြေအေးဒီအောင်မြင်ခြင်းရရှိတဲ့အခွင့်အရေးကိုအသုံးချနိုင်ခြင်းအခြေအေးနဲ့ပတ်သက်ပြီးတော့ဒါမျိုးတွေဖြစ်ပါတယ်အိမ်တော်ရေးနဲ့ပတ်သက်လာရင်အိမ်တော်ရေးကြောင့်အိမ်တော်ဘက်ကြောင့်စိတ်ချမ်းသာရခြင်းအိမ်တော်ဘက်ကြောင့်မိမိအနေနဲ့ကံအထောက်ပံ့ကောင်းတွေနဲ့အတူမိမိဘဝမိမိရဲ့အိမ်မိသားစုလုံခြုံခြင်းဆိုတဲ့အနေအထားမျိုးဖြစ်ပါလိမ့်မယ်ကျမ်းမာရေးအနေနဲ့မိတ်ဆွေအနေနဲ့ဒီတစ်ပတ်တာကာလမှာဥကောင်းပိုင်းခန္ဓာကိုယ်တစ်ချမ်းကျမ်းမာရေးညံ့ခြင်းဒါမျိုးဖြစ်တတ်ပါတယ်မိမိအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအိမ်မိမိရဲ့ပတ်ဝန်းကျင်မိသားစုတွေဟာတက်ကြီးရွယ်ကိုတူအသေးအတန်နာမကျန်းဖြစ်တာမျိုးကြုံတွေ့ရမှာဖြစ်ပါတယ်ဘာသာရေးအနေနဲ့ဆိုလို့ရှိရင်မိတ်ဆွေအနေနဲ့စိတ်ဓာတ်ရှိပြီးတော့လက်တွေ့မှာမလုံနိုင်ဘူးအကောင့်ထဲမပေါ်နိုင်ဘူးဒါမျိုးတွေများနေပါလိမ့်မယ်ဘာသာရေးနဲ့ပတ်သက်ပြီးတော့အားနည်းချက်တွေအများကြီးတွေ့ရတဲ့အပြင်
မိတ်ဆွေအနေနဲ့ဒီတပတ်တာကာလထဲမှာကိုယ့်ရဲ့အိမ်မိအိမ်ရဲ့ဖျားစဉ်ဘုရားကျောင်းဆောင်တော်မှာတန်ဆင်းရေးအားနည်းနေတာမျိုးဖြစ်ပါလိမ့်မယ်ခင်ဗျာကံအနေနဲ့ကကြတော့ကိုယ့်ရဲ့ကံကကြတော့ကောင်းလားဆိုတော့လေတိတ်မကောင်းလားဆိုလဲမတားကောင်းနေတဲ့အနေထားအဲ့တော့တိတ်မကောင်းဆိုတာမိမိရဲ့ဘာသာရေးအထောက်ပံ့ညံ့နေတတ်ခြင်းအဲ့ဒီအတွက်ကြောင့်မို့မိမိကိုအဆောက်အအုံနေတဲ့အဆောက်အအုံပုဂ္ဂိုလ်တို့မိမိရဲ့ပတ်ဝန်းကျင်မှာရှိတဲ့နှကောင်းနှမျက်တွေတို့ဒါမျိုးတွေရဲ့အကူအညီထောက်ပံ့ကဝေးနေတဲ့အတွက်ကြောင့်မို့ဝေးနေတယ်ဘာကိစ္စလဲဆိုဘာသာရေးအားနည်းနေမှုကြောင့်ဖြစ်ပါတယ်ထိုကဲ့သို့ဘာသာရေးအားနည်းနေမှုကိုကိုကသိပြီးတော့ပြန်ပြီးတော့ပြုပြင်ပြီးတော့ပြုလုပ်မယ်ဆိုရင်တော့ကံမတားကောင်းနေပြီးတော့အလုပ်တွေညံ့နေတာတွေပို့ပြီးတော့ကောင်းမွန်လာခြင်းဖြစ်တတ်တယ်လို့ငွေကြီးနဲ့ပတ်သက်ပြီးတော့မတားပွင့်လာမဲ့အနေအထားဖြစ်ပါတယ်ကံပွင့်နေတဲ့အနေအထားမှာကြီးမားပွင့်တတ်တဲ့အတွက်ကြောင့်မို့မထင်မှတ်ထားလောက်အောင်အညံ့တဲ့ကနေအကောင်းပြောင်းလဲသွားတာမျိုးရုတ်တရက်ထီပေါက်တယ်လို့ကြီးပွားသွားတာမျိုးထိုကဲ့သို့ငွေအစုလိုက်ပုံလိုက်ရရှိတာမျိုးတွေဖြစ်ပေါ်လာတဲ့ကိစ္စမျိုးကြုံတွေ့လာနိုင်ပါတယ်ခင်ဗျာလက်ပတ်အနေနဲ့မိမိအနေနဲ့မုံဘူးလားဆိုတော့ဝင်တယ်လေပတ်နေတယ်ကိစ္စဝင်လိုက်ကုန်လိုက်ဖြစ်နေတဲ့ကိစ္စအဲ့လိုမျိုးဖြစ်နေတဲ့ကိစ္စလေးတွေကြုံတွေ့နေရတာဖြစ်တယ်ဝေးကြီးဆိုဝင်လိုက်သူများစီရောက်လိုက်ဝင်လိုက်သူများဟာဖြစ်သွားလိုက်ဆိုတဲ့အနေအထားမျိုးလေးတွေဖြစ်နေတဲ့အတွက်ကြောင့်မို့မိသားစုဒီဘက်သာကာလမှာအထူးပြုလုပ်မှာဘာသာရေးပဲဖြစ်ပါတယ်ဘာသာရေးကိုပြုလုပ်ခြင်းအပြင်မိမိအနေနဲ့ထိုကဲ့သို့သောကိစ္စမျိုးတွေရက်သွားမှာဖြစ်ပြီးတော့လက်လာပါတွေကကိုယ့်အတွက်သာဖြစ်ပါလိမ့်မယ်အခုတော့လက်လာပါတွေဝင်တာတွေကသူများအတွက်တွေဖြစ်တတ်ပါတယ်ပူပင်နေရတဲ့ကိစ္စတွေစိုးရင်ကြောကဖြစ်နေတဲ့ကိစ္စတွေဒီကိစ္စလေးတွေခေါင်းထဲမှာရှိနေတယ်လက်တွေ့မှာကြုံတွေ့နေရတယ်ဒီကိစ္စကြီးကြုံတွေ့ရတယ်ဆိုလို့ရှိရင်တော့မိတ်ဆွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအဲ့ရဲ့ကိစ္စကဘာမှမပြောပလောက်အောင်မြင်သွားပါလိမ့်မယ်လို့ပြောချင်ပါတယ်ဒီဘက်သာကာလမှာအဲ့လိုအညံ့နေအစိုးတွေနဲ့ပတ်သက်ပြီးတော့ကြော်လွားခြင်းနဲ့ပြေပြောင်းခြင်းနဲ့ဆိုအနည်းဆုံးနှစ်ပတ်ကိုအတိတ်ထံပြုလုပ်တာမျိုးမိမိယုံကြည်ရာတန်ရာတစ်ခုခုကိုအတိတ်ထံအနေနဲ့ပြုလုပ်တာမျိုးပြုလုပ်ပါဒါဆိုလို့ရှိရင်တော့ဒီတစ်ပတ်ရဲ့အညံ့နေပြေပြောက်ပြီးတော့မိတ်ဆွေအနေနဲ့ကံကောင်းခြင်းကိုရောက်ရှိလာပါဖြစ်ပါတယ်အကျိုးပေးတဲ့အယောင်အနေနဲ့ကတော့အနီရောင်နေမတာအကျိုးပေးသလိုမိတ်ဆွေအနေနဲ့လိမ်မော်ရောင်ဟာမတားအကျိုးပေးနေတဲ့ကံကောင်းစေတဲ့အယောင်တွေဖြစ်ပါတယ်ခင်ဗျာအဲ့တော့ဘာသာရေးကိုပြုလုပ်ရမယ်ဆိုတဲ့အနေအထားတရက်ကအဓိဋ္ဌာန်အနေနဲ့ပြုလုပ်ခြင်းဖြစ်ပါတယ်ဒီတစ်ခုဟာမိတ်ဆွေအတွက်ကံကိုပွင့်မယ်လက်ကိုလာပါတွေပို့ပြီးတော့ပေါ်ကျွေရမယ်အနေအထားတရက်ဖြစ်ပါတယ်ကျွန်တော်ရဲ့ကောင်းသောဟောပြောချက်များသာဖြစ်ပေါ်စေပြီးဆိုးသောဟောပြောချက်များသည်မိတ်ဆွေတနင်္ဂနွေသားသမီးများအတွက်လွဲပေပါစေခင်ဗျာ